တဏ္ဍာရုံအပြည့်ရလက်မှတ်ထုတ်ပြီးထာဝရငိမ့်ချမ်းရေးရတဲ့အထီးဆွေးနွေးဖို့ယူရပြီးဒုတိယဘ ෝජ ုံကြီး၅ရောက်ပါတဲ့တက်မရော်ငိမ့်ချမ်းရေးဆွေးနွေးမှုကောမတီကိုဖွဲ့စည်းလိုက်ပါတယ်။တိုင်းသားလက်နက်ကင်အဖွဲ့တွေနဲ့ထာဝရငိမ့်ချမ်းရေးအောင်မြင်ပြီးဆုံးတဲ့အထိတက်မရော်နဲ့ဆွေးနွေးဖို့လိုအပ်လာရင်ဆက်ပြီးဆွေးနွေးနိုင်ဖို့တက်မရော်ရဲ့ငိမ့်ချမ်းရေးဆွေးနွေးမှုကောမတီကိုဖွဲ့စည်းလိုက်တာလို့နှောမလာ6နှစ်နေမှာတက်မရော်ကာကွယ်ရေးဦးစည်းချုပ်ရုံကထုတ်ပြန်ပါတယ်။ဒီကောမတီမှာဒုတိယဘ ෝජ ုံကြီးရာပြေကဥက္ကဋ္ဌအဖြစ်ဦးဆောင်ပြီးဒုတိယဘ ෝජ ုံကြီးအောင်းလင်းတွေ့က အထွေမူးအဖွဲဝင်တွေအဖြစ်ကတော့ဒုတိယဘ ෝජ ုတ်ကြီးထွန်းထွန်းအောင်ဒုတိယဘ ෝජ ုတ်ကြီးမင်းအောင်နဲ့ဒုတိယဘ ෝජ ုတ်ကြီးတင်မောင်ဝင်းတို့ပါဝင်ပါတယ်ကွန်မတီအနေနဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရည်စဲရည်သဘောတူစာချုပ် NCA လက်မှတ်မထိုးရသေးတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေလက်မှတ်ထိုးနိုင်တဲ့အထိဆက်လက်ဆွေးနွေးရမှာဖြစ်ပါတယ်ရှင်၂၀20ပါတီစုံအထွေရွေးကောက်ပွဲအောင်မြင်စွာပြီးဆုံးသွားခဲ့ပြီလို့တမတော်ကော်委ဦးစည်းချုပ်ယုံကနွန်ဘာလ9ရက်နေ့ရည်စွဲတဲ့တဲ့တင်ထုတ်ပြန်ခဲ့ပါတယ် အခုကျင်းပတဲ့ရွေးကောက်ပွဲမှာပြည်သူ့စန္ဒာနဲ့ထွက်ပေါ်လာခဲ့တဲ့ရရလက်ကိုလက်ခံမှဖြစ်ပြီးအဲဒီရရလက်ကိုဘယ်လိုမှညှင်းပယ်လို့မရဘူးလို့တက်မတော်ကာဝေးဦးစည်းချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကအွန်ဘာလာ၈ရဲ့နှစ်ရွေးကောက်ပွဲမဲပေးရနေမှာပြောဆိုခဲ့ပါဗါရီ၂၀၂၀ပါတီစုံအထွေထွေရွေးကောက်ပွဲကိုနိုင်ငံရေးပါတီပေါင်း60ကျော်နဲ့တတိပုတ်လ60လဲပေါင်း9600ကျော်ဝင်ရောက်ရှင်းပြခဲ့ကြပါတယ်လက်ရှိမြေပြင်မဲရလက်အခြေအနေတွေအရ အမြဲတမ်းမြ ுக 세요ဖွေကျုပ်ပါတီကအစိုးရဖွဲ့နိုင်မှုအရေးကြီးတဲ့ပြည်အောင်စုလွတ်တော်ရဲ့စုစုပေါင်းမဲဆန္ဒနယ်322နေရာကိုကြော်လွန်ပြီးအနိုင်ရရှိခဲ့ပြီးအစိုးရဖွဲ့နိုင်တဲ့အနိုင်ရလက်ကိုရရှိထားပါတယ်။ပြည်အောင်စုရွေးကောက်ပွဲကော်မရှင်ကတော့2020ပါတီစုံအထွေထွေရွေးကောက်ပွဲအနိုင်ရလက်တွေကိုစတင်ကြေညာနေပြီလည်းဖြစ်ပါတယ်ရှင်။ရခိုင်တက်မော် AA လက်နက်ကိုင်အဖွဲ့ကအဖမ်းစီခေါ်ဆောင်သွားတဲ့ NLD လွှတ်တော်ကိုစလေလောင်းတွေကိုအမြန်ဆုံးပြန်လှုပ်ပြေးတဲ့နိုင်ငံသားရေးဌာနအာရှဒေတာဆရာတန့်အမတ်ကြီးရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။နှောမာလာကိုရရဲ့ရဲဆွဲနဲ့ထုတ်ပြန်တဲ့မြေမရွေးကောက်ပွဲနဲ့ဆိုင်တဲ့အဲ့ဒီထုတ်ပြန်ချက်တည်းမှာတော့ဆရာနာရှင်စနစ်ကနေဒီမိုကရေစီစနစ်ကိုအသွင်ကူးပြောင်းနေစေဖြစ်တဲ့မြန်မာနိုင်ငံမှာ2020ပြည့်နှစ်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲဟာထူခြားတဲ့မှတ်တိုင်တစ်ခုဖြစ်တယ်လို့ကณะအုပ်ဖော်ပြထားပါတယ်။ရခိုင်တက်မော် AA လက်နက်အဖွဲ့က လွတ်တော်ကိုယ်စားလှယ်လောင်းတွေကိုဖန်စီခေါ်ဆောင်သွားတာကိုလည်းပြီးတဲ့အနေနဲ့ရှုံးချကြောင်းနဲ့အ мян ဆုံးပြန်လွတ်ပြီးတော့တောင်းဆိုကြထုတ်ပြန်ကြတဲ့ထဲမှာပေါ်ပြပါရယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလည်းလွတ်တော်ကိုယ်စားလှယ်လောင်း၃ယောက်ကိုအ мян ဆုံးပြန်လွတ်ပြီးတော့ကြီးညာချက်ထုတ်ပြန်တောင်းဆိုထားပါရယ်ရှင်ကိုဗစ် -19 ရောဂါကူးစက်ခံရတဲ့အတူပြူလူနာ၁968ယောက်ထပ်မံတွေ့ရှိခဲ့ပြီးလူနာ၁8ယောက်ထပ်မံသေဆုံးခဲ့တယ်လို့ကျွမ်းမိုက်တဲ့အာကษาဝန်ကြီးထားတာကအမင်းညာ၈နိုင်ကထုတ်ပြန်ပါရယ် စေဆုံးသူတွေထက်မှာ7ယောက်ကရောဂါအခံရှိတဲ့သူတွေဖြစ်တယ်လို့လည်းထုတ်ပြန်ကြမှာဖော်ပြပါရတယ်။နိုမာလာ6ရည်နှစ်ညာ7နှစ်ကနေနိုမာလာ9ရည်နှစ်ညာ7နှစ်အချိန်ထိတခွဲနှမူနာစုစုပေါင်း9230ကိုဆစ်စစ်ပြီးစီးခဲ့ရမှာကိုဗစ် -19 လူနာသက်968ယောက်ထပ်မံတွေ့ရှိခဲ့တာပါ။တိုင်းနယ်ပြည်နယ်အသီးသီးမှာတော့စေယုံကစဉ်ကွန်ရရှိသူ900နဲ့9ယောက်ရှိပြီးပြည်သူစေယုံတွေကလည်း218ယောက်နဲ့ရန်ကုန်ကိုဗစ် -19 ကုသရေးဌာနတွေက688ယောက်ပါဝင်တယ်လို့သိရပါတယ်။ မြန်မာနိုင်ငံမှာနိုမာလာ9ရဲ့ည၈နာရီချိန်ထိကိုဗစ် -19 ရဲ့အတည်ပြုလူနာစုစုပေါင်း61900ကျော်ရှိပြီးသေဆုံးသူကတော့1238ယောက်နဲ့အဆွေောင်ကဆင်းဝင်ရရှိသူပေါင်းကတော့46661ယောက်ရှိပြီးလို့ကျမိုင်နဲ့အားသာဝင်ကြီးဌာနကထုတ်ပြန်ထားပါရရှင်။နိုမာလာရှိရမှာကျင်ပါခဲ့တဲ့အထွေထွေကောက်ပွဲမှာလက်ရှိအစိုးရဝင်ကြီးချုပ်ဒေါက်တာအောင်မိုးညိုကဆန်နာမဲ့အပြတ်သက်တဲ့အပြိုင်ဘက်ကိုယ်စလဲလောင်းတွေကိုအနိုင်ရရှိခဲ့တယ်လို့မြန်မှုခိုင်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲကနေသိရပါဗျ။ အန်တီကိုစလေလောင်းဝင်ကြီးချုပ်ဒေါက်တာအောင်မိုးညိုဟာမကွေးတိုင်းဒေသကြီးလွတ်တော်နေရာအတွက်ပွင့်ဖြူမျိုးနယ်မဲဆန္ဒနယ်အမှတ်1ကနေဝင်ရောက်ရှင်ပြိုင်ခဲ့တာပါအဲ့ဒီမဲဆန္ဒနယ်မှာဝင်ကြီးချုပ်ဒေါက်တာအောင်မိုးညိုဟာဆန္ဒနယ်အကြီးအတွက်၄000ကျော်မဲရရှိခဲ့ပြီးတော့ချဟိတ်ပါတီကအမဲ1300ကျော်ရရှိခဲ့တာတောင်သူလယ်သမားပါတီက290ရှင်ပဲရရှိခဲ့ပါတယ်ပွင့်ဖြူတမျိုးနယ်လုံးမှာဆန္ဒနယ်ပေးပံ့ဝင်ရှိတဲ့သူ3300ကျော်ရှိပြီးတော့မဲလာပေးတဲ့သူကတော့ ကနောတောင်3000ကျော်ရှိတဲ့အတွက်မဲပေးမှုရာခိုင်နှုန်းကတော့68%ခွန်တက်ရာခိုင်နှုန်းရှိတယ်လို့မင်းဘူးခရက်ရွေးကောက်ပွဲကော်မရှင်ဥက္ကဌဦးမြင့်ကျော်ကလည်းပြောပါရရှင်။ NORMAL ရှေ့နေမှာကျင်းပတဲ့အထွေရွေးကောက်ပွဲဟာမြန်မာနိုင်ငံရဲ့ဒီမိုကရေစီအသွင်ကူးပြောင်းမှုမှာနောက်ထပ်အရေးကြီးတဲ့မှတ်တိုင်တစ်ခုဖြစ်တယ်လို့ဥရောပသမ္မတကကြေညာချက်ထုတ်ပြန်လိုက်ပါတယ်။အထူးသဖြင့် COVID-19 ဖြစ်ပွားမှုကြောင့်စိန်ခေါ်မှုတွေအများကြီးရှိနေတဲ့အခြေအနေတွေမှာရွေးကောက်ပွဲကိုညီညီကြင်ကြင်နဲ့ကျင်းပနိုင်ခဲ့တာကိုချီးကျူးတဲ့အကြောင်းလဲကြေညာချက်မှာဖော်ပြပါဗျာ။ ဝချင်းပနိုင်တဲ့မဲဆန္ဒနယ်တွေမှာကြားဖြတ်ရွေးကောက်ပွဲအများဆုံးကျင်းပနိုင်ဖို့ကိုမျှော်လင့်တယ်လို့လည်းထုတ်ပြန်ကြမှာပါရှိပါရယ်။အခုရွေးကောက်ပွဲဟာမြန်မာနိုင်ငံရဲ့အစ်အာနာရှင်စနစ်ကနေဒီမိုကရေစီကိုဥတီတဲ့လမ်းကြောင်းမှာထင်ရှားတဲ့မှတ်တိုင်တစ်ခုဖြစ်တယ်လို့လည်း UK အစိုးရကထုတ်ပြန်ပါရယ်။အမေရိကန်တန်ယုံကလည်းဒီမိုကရေစီလမ်းကြောင်းပေါ်မှာအရေးပါတဲ့နောက်ထပ်သမိုင်းတစ်မှတ်တိုင်စီကိုဆက်လျှောက်လှမ်းနေတဲ့မြန်မာပြည်သူတွေကိုချီးကျူးဂုဏ်ပြုတယ်လို့ထုတ်ပြန်ကြမှာ ཡ ေတာထားပါရယ်။ ဒီကောမမရှိတဲ့ဆွစ်ဇလန်တန်ယုံကလည်းအထွေထွေရေကောက်ပွဲနှိမ့်ချမ်းစွာကျင်းပနိုင်တဲ့အတွက်မြန်မာပြည်သူတွေကိုချီးကျူးဂုဏ်ပြုလိုက်ပါရစေ။ဒါဟာတိုက်ပွဲရဲ့ဒီမိုကရေစီအသွင်ကူးပြောင်းမှုနောက်ထပ်အရေးပါတဲ့အမှတ်တိုင်တစ်ခုဖြစ်ပါတယ်လို့လည်းအဲ့ဒီထုတ်ပြန်ကြမှာဖော်ပြထားတာပါ။ဆွစ်ဇလန်နိုင်ငံအနေနဲ့မြန်မာနိုင်ငံရဲ့နှိမ့်ချမ်းတဲ့ဒီမိုကရေစီအသွင်ကူးပြောင်းမှုရေတွေကိုဂုဏ်ကြီးပန်ပို့ဖို့မြန်မာနဲ့ထိတွေ့ဆက်ဆံမှုတွေကိုဆက်လက်ပြုလုပ်ဖို့မျှော်လင့်တယ်လို့လည်းဖော်ပြရေးသားထားပါရစေ။ အထွေထွေကြောက်ပွဲမှာမြမခေါင်းဆောင်ဒေါအောင်ဆန်းစုကြည်ရဲ့ပါတီအနိုင်ရရှိသွားတဲ့အတွက်ဂျပန်ဆုအနေနဲ့ကိုယူဝမ်းမြောက်ကြောင်းဂျပန်နိုင်ငံရဲ့ဝန်ကြီးချုပ်ယိုရှိဟီဒေစုကပြောကြားလိုက်ပါတယ်။ဂျပန်နိုင်ငံအနေနဲ့မြန်မာနိုင်ငံမှာနောက်ပေါ်လာတဲ့အစိုးရအဖွဲ့နဲ့ပူးပေါင်းဆောင်ရွက်သွားမှာဖြစ်ပြီးမြန်မာပြည်မှာဒီမိုကရေစီတည်ဆောက်ရေးအတွက်ဆက်လက်ပြီးအပြေးအအပေးထောက်ခံသွားမယ်လို့လည်းပြောပါတယ်။ အလားတူဂျပန်နိုင်ငံသားဝင်ကြီးကလည်းဒေါအောင်ဆန်းဆွတ်ကြီးခေါင်းဆောင်တဲ့ NRLD ပါတီအနိုင်ရတဲ့အတွက်ရိုနာဗိုင်းရပ်စ်ရောဂါပြန့်နေရတဲ့ကြားကရွေးကောက်ပွဲကိုအောင်းအောင်းမြဲမြဲကျင်းပနိုင်ခဲ့တဲ့အတွက်လဲကြိုးစို့ဂုဏ်ပြုတဲ့အကြောင်းဖော်ပြထားပါရရှင်။ကင်းဘီနယ်မြို့တော်ဖန်အမ်ပါဝင်ကြီးချုပ်နန်းခင်ထွင်းမြင့်အပါအဝင်မြို့သားတိမက္ခိုလ်စီအဖွဲ့ချုပ်ကိုယ်စားလှယ်လောင်းတွေမဲအများစုနဲ့အနိုင်ရတယ်လို့ဖန်အမ်မြို့နယ်ရွေးကောက်ပွဲကော်မရှင်ကမနေ့ညနေ3:00နာရီလောက်ကတရားဝင်ထုတ်ပြန်လိုက်ပါရတယ်။ပြီးနေလွတ်တော်မဲဆန္ဒနယ်အမတ်တက်ကနေကိုယ်စားလှယ်လောင်းအဖြစ်လက်ရှိကင်းဘီနယ်ဝင်ကြီးချုပ် ဥဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုယ်စားလှယ်တွေကမဲပြတ်သက်နဲ့အနိုင်ရရှိခဲ့တာဖြစ်ပြီးကင်းဗီနဲ့အခြေဆက်ကင်းမျိုးသားဒီမိုကရက်တစ်ပါတီကဒုတိယအမဲအများဆုံးရရှိခဲ့ပါတယ်။ကင်းဗီနယ်ဝန်ကြီးချုပ်နန်းခင်ထွေးမြင့်ဝင်ရောက်ရှင်းပြတဲ့အမဲဆန္ဒနယ်ဟာရက်ွက်ကြီးရွာပေါင်း50လောက်ရှိပြီးမဲရုံပေါင်း135ရုံမှာရွေးကောက်ပွဲကျင်းပခဲ့ရမှာမဲရည်တဲ့9,000ခန်း9,000ကျော်နဲ့အမဲအများဆုံးရရှိခဲ့တာပါရှင်။ကြားပြင်းတဲ့အစိုးရအဖွဲ့ပြင်းတဲ့အတွေ့ရမှု UN မော်နံမြင့်နဲ့ မတင်ကားဘွေအားပါဆယ်ပီစီရောက်လာလို့လိုက်ကောအမှတ်903စစ်မြေပြင်အင်ဂျင်နီယာတပ်ခွဲနဲ့ရဲတပ်ဖွဲ့ကလာရောက်စစ်ဆေးရှင်းလင်းခဲ့ပါရယ်။ normal 6ရဲ့ညဏ်တွေကတိမ့်တန်းကလေးရှင်းလင်းတဲ့ရန်ကုန်ကပေးပို့လာတဲ့ပါဆယ်မှာပြည်내အတွေးရမှု UM မော်ရဲ့နာမည်နဲ့ပေးပို့လာတာဖြစ်ပြီး UM မော်အနေနဲ့သူမထားတဲ့ပစ္စည်းမဟုတ်တဲ့အတွက်ရဲတပ်ဖွဲ့ကိုအကြောင်းကြားပြီးစစ်ဆေးစစ်ခဲ့တာပါ။ရဲတပ်ဖွဲ့ကလည်းမတင်ကားလို့မိုင်းရှင်းရေးတပ်ဖွဲ့ကိုအကြောင်းကြားပြီးပါဆယ်ကိုစစ်ဆေးရမှာဖြန့်ပေါက်ခဲ့ရပါတယ်။ ပါဆဲတဲ့မှာတော့ Wi-Fi TP-Link 72လုံး Sony Mic 2လုံး T2F Amplifier တစ်လုံး T2F Soundbox 1လုံး Golden Plan System ပုံတစ်လုံးနဲ့ Hanjie BU90 ပါတပါတော့ပါဝင်နေတာကိုစစ်ဆေးတွေ့ရှိခဲ့ရပါတယ်။ဘယ်သူပြေပို့တာလဲဆိုတာမသိရတဲ့အတွက်အဲ့ဒီပစ္စည်းတွေကိုပုတ်ကလီကမတော်ရင်လုပ်ငန်းတွေကစနစ်တကျကြီးကြပ်အရေးကော်မတီရုံးမှာတိတ်ဆဲထားပါဗျာရှင်။ မကွေးတိုင်းဒေသကြီးမှနော်မလာဆယ်ရည်နေ့မနှစ်ပန်းကကိုဗစ် -19 အတီပိလူနာအတွက်42ရောက်ထပ်မံတွေ့ရှိခဲ့ပြီးမင်းဘူးမြို့နယ်က16ရောက်နဲ့အများဆုံးတွေ့ရှိခဲ့တယ်လို့တိုင်းပြည်သူကျန်းမာရေးဦးစီးဌာနထုတ်ပြန်ကြေအရာသိရပါပါတယ်။အတီပိလူနာတွေကတော့မင်းဘူးမြို့နယ်မှာ16ရောက်ပခုတ်ကူမှာ6ရောက်ဆလဲမှာ5ရောက်ပွင့်ဖြူနယ်အမြိုင်မြို့နယ်မှာ4ရောက်စီ၊နမောက်2ရောက်၊တရက်1ရောက်၊မကွေးနယ်အောင်လံမြို့နယ်မှာ1ရောက်စီ၊စိတ်ဖြူမြို့နယ်က1ရောက်စုစုပေါင်း52ရောက်တွေ့ရှိခဲ့တာပါ။ ပိုတွဲလுနာတစ်တွေထဲမှာမကွေးကတယောက်နဲ့နတ်မောက်တယောက်တော့ဟာကိုဗစ် -19 အတิบ ్య ူလுနာတွေနဲ့ထိတွေ့မှုရှိတဲ့သူတွေဖြစ်ပြီးကြံတဲ့လுနာတွေကတော့ရန်ကုန်နဲ့မန္တလေးကပြန်လာတဲ့သူတွေဖြစ်က Coordinator Center တွေမှာအသွားလာကန့်သက်ထားသူတွေဖြစ်ပါတယ်။မကွေးတိုင်းဒေတာကြီးမှာဒီကနေ့မနေ့အချိန်ထိကိုဗစ် -19 အတิบ ్య ူလுနာ148ယောက်ရှိပြီးဆေးရုံကဆင်းွက်ရရှိသူကတော့648ယောက်နဲ့အသေးဆုံးသူက2ယောက်ရှိတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါဗျာရှင်။ မကွေးတိုင်းဒေသကြီးအတွင်းမှာရေကောက်ပွဲကျင်းပတဲ့ normality ရှင်းနေကဥပဒေချိုးဖောက်တဲ့ဖြစ်စဉ်22ခုဖြစ်ပွားခဲ့တယ်လို့တိုင်းဒေသကြီးရဲတပ်ဖွဲ့ကနေသိရပါဗျ။အဲ့ဒီဖြစ်စဉ်တွေကတော့မကွေးခရိုင်မှာ6ခု၊မင်းဘူးခရိုင်မှာ2ခု၊တရက်ခရိုင်မှာ3ခုနဲ့ပခုတ်ခွခရိုင်မှာ4ခုဖြစ်ပွားခဲ့ပြီးတော့အမှုဖွင့်အရေးယူထားတာ7မှုရှိတယ်လို့မကွေးတိုင်းဒေသကြီးရဲတပ်ဖွဲ့ကဒုတိယရဲမှူးကြီးထိန်ဝင်းကတီးဝီဘီကိုပြောပါဗျ။ဆိုင်ကမှာပါတီတစိုက်ကပ်ပြီးမဲပေးတာတွေမဲနဲ့ကြိမ်ပေးတာတွေတိုင်းသာကိုစလဲစအိတ်အမိမာတာတွေ အမြင်စင်းမပါပဲအုတ်ချွေမှုထောက်ခံခြင်းနဲ့မဲလာပေးတာတွေဒဇိတ်တုံးကိစ္စတွေအပြင်တခြားဖြစ်စဉ်တွေလည်းဖြစ်ပွားခဲ့တယ်လို့သိရပါဗျ။ပေါင်းမြွနယ်စခန္လာကျေးရွာမှာမဲယုံတာဝန်ရှိသူကိုဆဲဆိုတဲ့သူကိုတော့ပေါင်းမြွမရဲစခန်းမှာရွေးကောက်ပွဲဆိုင်ရာဥပဒေပုံမှ62နဲ့အမှုဖွင့်ထားပြီးတော့မြို့သိမြို့နယ်အင်းရွာကြီးကျေးရွာမှာဒဇိတ်တုံးအတုနဲ့မဲလာပေးတဲ့သူကိုလိန်လေမှုရာဇဝတ်ကြီးပုံမှ120,000ကျပ်168နဲ့အမှုဖွင့်ထားတယ်လို့ဒုတိယရဲမှူးကြီးကပြောပါဗျ။ ဘဂုတ်တိုင်းဒေသမှာရွှေကောက်ပွဲအကျိုးကာလာကလည်းရွှေကောက်ပွဲဥပဒေနဲ့အေးအေးယူတဲ့အမှုတွေအပါအဝင်ရွှေကောက်ပွဲနဲ့ဆက်နွယ်တဲ့အမှုပေါင်း၄၀နမူဖြစ်ပွားခဲ့တယ်လို့တိုင်းဒေသကြီးရဲတပ်ဖွဲ့ကလည်းသိရပါပါရှင်။ရှမ်းပြည်နယ်မိုင်းဆက်မြို့နယ်မှာတမတော်ကပေးတဲ့ကြိုတင်မဲတွေကိုနုမလာ၈နှစ်ညပိုင်းကရေတွက်ခဲ့ရမှာအမျိုးသားလွတ်တော်နဲ့ပြီးနေလွတ်တော်မဲဘုံတွေမှာလူတယောက်ထဲကမဲဆန္ဒနေ့ရက်စီဆန္ဒပြုတ်ထားတာကြောင့်ပါတီ၃ခုက တမတော်ကြိုတင်မဲတွေကိုလက်မှတ်ခံနိုင်ဘူးလို့ပြောပါတယ်။မဲဆန္ဒရှင်တဦးတည်းကအများသားလွှတ်တော်အတွက်မဲလက်မှတ်၂ဆောင်းပြီးသလွတ်တော်အတွက်မဲလက်မှတ်၂ဆောင်းစီဆန္ဒမဲပေးထားတာပါ။ဒီအခြေအနေတွေကိုအများသားဒီမိုကရေစီအဖွဲ့ချုပ်ရှန်တိုင်သားများဒီမိုကရေစီအဖွဲ့ချုပ်နဲ့လာဟုအများသားဖွံ့ဖြိုးတိုးတက်ရေးပါတီတွေကတမတော်ကြိုတင်မဲတွေကိုလက်မှတ်ခံနိုင်နိုင်ကြောင်းတင်ပြမယ်လို့လာဟုအများသားဖွံ့ဖြိုးတိုးတက်ရေးပါတီကဒေါ်အေးတီရာမြင့်ကပြောပါတယ်။ အရိစနာမဲ့လေးမယ့်ကိုပယ်မဲ့ဖြစ်သတ်မှတ်ပြီးဖြစ်ကြောင်းမြို့နယ်ကော်မရှင်အတွေ့အမှုဒေါ်နန်းဝခင်ကဖြေကြခဲ့တာပါတဘောဝဘီအန်ရဲ့ဆိုင်ယာစီမန်ခံရမှုဥပဒေပုံမှန်၂၀ငနဲ့တရားစွဲဆိုခံထားတဲ့ Music Song KTV စိုင်ပိုင်ရှင်နဲ့မန်နေဂျာတို့ကိုဒီကနေ့ရုံးထုတ်ဆစစေးဖို့ရှိပေမဲ့အင်းစိန်အကြွန်းထောက်မှကျမရဲ့ဆစစေးမှုခံယူနေရတာကြောင့်ဒီကနေ့မှာရုံးထုတ်ခဲ့ခြင်းမရှိခဲ့ဘူးလို့ဆစစေးခံရတဲ့တွေဘက်ကလိုက်ပါစောင့်ရွက်ပေးနေတဲ့တရားလွှတ်တော်ရှင့်နေဥသောတင်ထုံးကပြောပါပါ ကိုဘေကာလာမအစောရဲ့ထုတ်ပြန်ချက်မလိုက်နာဘဲ KTV စိုက်ဖွင့်ခဲ့တဲ့တင်ငានကျော်မျိုးတွေက Music Zone KTV စိုင်းပိုင်ရှင်ဦးဆောင်မင်းနဲ့မန်နေဂျာတို့ကိုသဘောဝပေးအနဲ့ဆိုင်ရဆီမံခန့်ခွဲမှုဥပဒေပုံမှန်20ငါးကနေတရားစွဲဆိုခဲ့တာပါဒီအမှုနဲ့ပတ်သက်လို့ဘဏ္ဍာလအတွင်းမှာအပိသက်စစ်ဆေးမယ်ဆိုတာကိုတော့မသိရှိရသေးပါဘူးနောက်တစ်ပတ်ရုံးချိန်ကိုတော့အနော်မလာ24နေမှာပြန်လဲချိန်းဆိုခဲ့ပြန်တယ် Music Zone KTV စိုင်းရှင်ရဲ့မန်နေဂျာတို့ဟာကျမိုက်ဦးစည်းမကတရားလိုပြုလုပ်တရားစွဲဆိုထားတာပါဒီ KTV နဲ့ဆက်ဆက်ပြီးပြည်တွင်းမှာလူပေါင်း100နီးပါးလောက် ရော့ကပေါကုဆက်ခံခဲ့ရပါလိမ့်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်က၂၀၂၀ပါတီစုံထရီရေးကောက်ပွဲမှာအစိုးရဖွဲ့နိုင်ဖို့လိုအပ်တဲ့ပြည်အောင်စုလွတ်တော်ရဲ့နေရ322နှစ်မြောက်ကိုကျော်လွန်ပြီးနေရ395နှစ်ကိုအန ାଇ ယရှိထားပါဗါရယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပြည်ထွတ်လွတ်တော်မှာ160အန ାଇ ယရှိပြီးဒုတိယသမ္မတတရက်ကိုရွေးချယ်မှဖြစ်တယ်လို့အမျိုးသားလွတ်တော်မှာ135နှစ်ကအန ାଇ ယရှိခဲ့တာကြောင့်ဒုတိယသမ္မတတရက်ကိုရွေးချယ်နိုင်ခဲ့ပြီဖြစ်ပါတယ်။ ပြည်ထောင်စုလွှတ်တော်မှအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဒုတိယသမတနှစ်ယောက်နဲ့တမတော်ကတင်မဲ့ဒုတိယသမတ၁ယောက်ထဲကနိုင်ငံတကာအုပ်ချုပ်မဲ့တမတော်ကိုရွေးချယ်တင်မြောက်ကြရမှာပါဒီအချက်လက်တွေကဒီဘီဘီသတင်းထံတာကနေရရှိထားတဲ့မြေပြင်သတင်းအချက်လက်တွေဖြစ်ပြီးပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကတော့တိကျမထုတ်ပြန်သေးပါဘူးရှင် ရှံပီနယ်ရဲ့မျိုးတော်၃မျိုးဖြစ်တဲ့တောင်ကြီး၊လာရှိုး၊ကျိုင်းတုံမှာအနိုင်ရရှိကြောင်း NRL အောင်နိုင်ရေးအဖွဲ့ကအနော်မာလာကိုရည်နေညကကြီးညာလိုက်ပါရတယ်။ UEC ကမကျင်းညာသေးပေမဲ့လည်းရရှိထားတဲ့မဲရလတ်တွေဟာသူတို့ပါတီအနော်ယရှိပြီဖြစ်ကြောင်း NRL ပါတီရဲ့ရှံပီနယ်ရွေးကောက်ပွဲအောင်နိုင်ရေးကော်မတီကကိုတူးငယ်ကပြောပါရတယ်။ဒါအပြင်ရှံပီနယ်ကလာရှိုးခိုင်မြို့သားလှတ်တော်နေရာမှာတော့ NRL ကမဲအသာရရှိနေတယ်လို့လည်းသိရပါရတယ်။ ပြီးခဲ့တဲ့ရာစုနှစ်2015ခုနှစ်ကဒီမျိုးတော်တုံးခုရဲ့အမျိုးသားလွတ်တော်မဲဆန္ဒနယ်မြေမှာတောင်ကြီးခိုင်မှာ NRL ဒီ၊ကျိုင်းတုံမှာ USB ၊လာရှိုးမှာ SNL ဒီကအနိုင်ရရှိခဲ့ပါတယ်။ပြည်သူ့လွှတ်တော်မဲဆန္ဒနယ်မြေမှာတော့တောင်ကြီးမှာ NRL ဒီ၊လာရှိုးမှာ USB ၊ကျိုင်းတုံမှာ USB တို့အသီးသီးအနိုင်ရရှိခဲ့ပါတယ်။အခု2020မှာတော့ရှမ်းပြည်နယ်မျိုးတော်3မြို့စလုံးကပြည်သူ့လွှတ်တော်နဲ့ပြည်နယ်လွှတ်တော်တွေကို NRL ဒီကအနိုင်ရရှိခဲ့ပြီးလာရှိုးခိုင်အမျိုးသားလွတ်တော်ကလွဲရင်ကျန်တဲ့2မြို့မှာအမျိုးသားလွတ်တော်နေရာတွေကို NRL ဒီကအနိုင်ရရှိခဲ့ပါတယ်။ la chi mae ya lat de ya la shu khayai ne chaung mae khayai amyo da lut daw mae sanar nemi re ma lo snld party a nei ne mae ya lat a chin re kai ne lo snld party ba ga pyo wa de shin hye ka pwe a au myin myin ne phit myat au lou pe kae cha de pii du a lung go imata ma jesus tin chaung ne a khu ye ka pwe ma au au myin myin phit ta ga le pii du chaung lo naine naw ye time gan pauk go dwan san su ji ga go pyu saka pyo cha lai ba de COVID-19 ရောဂါဖြစ်ပွားမှုနောက်ဆုံးအခြေအနေတွေနဲ့ပတ်သက်လို့နှောပါလာစတုတ္ထရနေ့ညကနိုင်ငံပိုင်ရုပ်သံကနေပြည်သူလူထုကိုအဆင်ခံတင်ပြတဲ့အမိန့်ခေါ်မှာနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းဆွကြည်ကပြောကြားလိုက်တာပါဒီရွေးကောက်ပွဲမှာဆိုရင်ပြည်သူတွေလုံလုံခြုံခြုံနဲ့ကြောက်မရဘဲကလုံလုံခြုံခြုံနဲ့မဲပေးနိုင်မှုအတွက်調査ခဲ့ကြတဲ့ကြောင့်調査ခဲ့ရဂျိုးလဲနဲ့တဲတယ်လို့မြင်ကြောင်းဘာဖြစ်လို့လဲဆိုတော့ပြည်သူတွေကတက်တက်ကြွကြွနဲ့ပါဝင်မဲပေးခဲ့ကြကြသောကြောင့်ဒါကြောင့်အခုရွေးကောက်ပွဲမှာအအောင်မြင်ဖြစ်တာကလည်းပြည်သူကြောင့်ပါပဲလို့သူကပြောဆိုခဲ့ပါတယ် စင်ခုံမူကြီးနှစ်ခုဖြစ်တဲ့အထွေရေကောပွဲကြီးအောင်မြင်စွာကျင်းပရတဲ့ကိုဗစ် -19 ရောဂါအောင်မြင်စွာကြော်လွားရေးနှစ်ခုမှာတစ်ခုကိုတော့ကြော်လာနိုင်ခဲ့ပြီးနောက်တစ်ခုကိုတော့အောင်မြင်စွာကြော်လွားနိုင်အောင်ဝိုင်းဝန်းဆောင်ရွက်ကြရမယ်လို့လဲဒေါံဆန်းစုကြီးကပြောကြားခဲ့ပါဗျာ။ဒါအပြင်ဒီရသက်တဘက်ကနေစပြီးတော့အခြေခံပြည်သူတွေအတွက်စထौဒအကျင်းထောက်ပံ့ပေးခြင်းအစီအစဉ်ကိုလှုံ့ဆောင်သွားမှာဖြစ်တယ်လို့ကိုဗစ်နောက်ပိုင်းကာလမှာစီးပွားရေးပြန်တက်လာအောင်လို့လှူရမယ့်အစီအစဉ်တွေကိုလဲပြည်သူတွေပူပေါင်းပါဝင်မှုနဲ့အောင်မြင်အောင်လုပ်ဖို့ယူရထားတယ်လို့ နိုင်ငံအဝေးအတိုင်းအမြေပုဂ္ဂိုလ်ကပြောကြားခဲ့ပါရှင်။ဘေကိုတိုင်းဒေသကြီးတောင်ကုတ်ခရိုင်တောင်ကုတ်မြို့နယ်မှာလွှတ်တော်အသီးသီးကဝင်ရောက်ရှင်းပြကြတဲ့ NLD ကိုယ်စားလှယ်လောင်းအားလုံးအနိုင်ရရှိခဲ့ပါတယ်။ပြီးသစ်လွှတ်တော်မဲဆန္ဒနယ်မှာ NLD ပါတီကဝင်ရောက်အြွေးခံရတဲ့ဦးခမောင်တန်းက USDP ပါတီကကိုဇလောင်းဒေါက်တာကျော်ဦးကိုမဲအပြတ်နဲ့အနိုင်ရရှိခဲ့တာပါ။အမျိုးသားလွှတ်တော်မဲဆန္ဒနယ်မှာလည်း NLD ပါတီကဒေါက်တာဒေါက်တင်တင်ဝင်းတိုင်းဒေသကြီးမဲဆန္ဒနယ်အမှတ်3မှာ NLD ပါတီကိုစားပြုဝင်ရောက်ရှင်းပြနိုင်တဲ့ဦးအေးမင်းဝင်း တိုင်းပြည်သားကြီးမေဆနာနဲ့အမှတ်နဲ့မှာဝင်ရောက်ရှင်းပြတဲ့ NLD ပါတီကိုစားပြုဦးမုမခရောကအနံ့ရရှိခဲ့ပါတယ်။တိုင်းသားလူမျိုးကိုယ်စားလှယ်လောင်းတွေအနေနဲ့ကတော့ NLD ကိုစားပြုလွတ်တော်ကိုယ်စားလှယ်လောင်းတော့ပွဲဆေးကအနံ့ရရှိခဲ့ပါတယ်။တောင်ငူမျိုးနယ်အတွက်အခုရွေးကောက်ပွဲတင်မြှောက်ခံရတဲ့ကိုယ်စားလှယ်လောင်းအားလုံးဟာ2015ခုနှစ်ကရွေးချယ်ခံထားတဲ့ကိုယ်စားလှယ်လောင်းတွေလည်းဖြစ်ပါရှင့်။ဘကရင့်ဒေသကြီးတာဝရခန့်အတွင်းကို2020အထွေထွေရွေးကောက်ပွဲကြီးကို လာရောက်လ ీల ာစောင့်ကြည့်သူဖြစ်လာရောက်ခဲ့တဲ့အိုင်အန်ဂျီအိုတို့ကနိုင်ငံသားသူအမျိုးသမီးတယောက်နဲ့သူ့ရဲ့ဇက်ကပြန်တယောက်တို့မှာကိုဗစ် -19 ရောဂါပိုးကူးစက်ခံရကြအောင်တွေ့ရှိခဲ့ရပါတယ်။ရွေးကောက်ပွဲလ ీల ာစောင့်ကြည့်ဖို့လာရောက်ခဲ့တဲ့ဖိလစ်ပိုင်အမျိုးသမီးနဲ့သူ့ရဲ့ဇက်ကပြန်တို့ဟာနှောမာလာ၄နှစ်နေမှာတာဝရီခန်ကိုရောက်ရှိလာခဲ့တာပါ။ရောက်ရှိလာတဲ့နှောကကျွမ်းမကြီးထောက်ကန်စာအပြည့်နဲ့အဝင်ရောက်လာတာဖြစ်ပေမဲ့ရွေးကောက်ပွဲအပြီးနှောမာလာ၁၀နှစ်အပြည့်မှာတော့မင်းနေချောင်းမှာ ARDT test kit နဲ့စစ်ဆေးရင်းပိုးကူးစက်ခံရအောင်စစ်ဆေးတွေ့ရှိခဲ့ပါတယ်။ လက်တတော်မှာတော့သူတို့နဲ့ထိတွေ့သူစီးရင်ကိုလိုက်ောက်နေပြီးဘဏ္ဍာရောက်သည့်ထိတွေ့ထားသည်လဲဆိုတာအတိအကျမသိရသေးဘူးလို့ဒုက္ခံဦးဇိမှုဒေါက်တာသိန်းနိုင်လင်းကလည်းပြောပါပါတယ်။ထိတွေ့သူအတိအကျမသိရသေးပေမဲ့ခရိုင်ရွေးကောက်ပွဲကော်မရှင်တခုလုံးကဝန်တန်းတွေနဲ့မြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲတွေအားလုံးကတော့ကွာတီးန်ဝင်ပြီးရောဂါပိုးရှိမရှိစစ်ဆေးရတော့မယ်လို့ခရိုင်ရွေးကောက်ပွဲကော်မရှင်လက်ထောက်ညွှန်ကြားမှုဒေါက်အေအေကလည်းပြောပါပါတယ်။တာဝရခရိုင်အတွင်းမြို့နယ်ရှင်းမြို့နယ်မှာ၂၀၁၀အထွေထွေရွေးကောက်ပွဲစောင့်ကြည့်သူပြည်တွင်းအဖွဲ့အစည်း၃ခု ပြပအဖွဲ့အစည်းတစ်ခုရှိကြောင်းနဲ့ခိုင်အိုင်တစ်ခုလုံးပါလီလာစောင့်ကြည့်သူစုစုပေါင်း90လောက်ရှိကြောင်းခံရွေးကောက်ပွဲကော်မရှင်စီကနေသိရပါဗါရှင်၂၀၂၀ပါတီဆောင်အထွေထွေရွေးကောက်ပွဲမှာတောင်းပြိုကမ်းပြိုအနိုင်ရရှိခဲ့တဲ့ NLD ပါတီဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကိုဂုံပြူကြောင်းပြည်ထောင်စုကောင်းချိုးဆောင်ပါတီဥက္ကဋ္ဌဒုရဦးရွှေမန်းကလူမှု권ရဲ့စာမျက်နှာပေါ်ကနေတဆင့်ရေးသားဂုံပြူလိုက်ပါတယ်နိုင်ငံတီဆောက်ရေးမှာမှန်ကန်ထိရောက်စွာဦးဆောင်နိုင်နေဖို့အတွက်လည်းဒုရဦးရွှေမန်းကတိုက်တွန်းထားပါတယ် အခုကျင်းပပြီးစီးခဲ့တဲ့ရွေးကောက်ပွဲကြီးကိုကမ္ဘာကရောဂါကာလာကြီးမှကျင်းပခဲ့ပြီးအအောင်မြင်မြင်ကျင်းပနိုင်ရတဲ့အတွက်စီမံဆောင်ရွက်ခဲ့ကြတဲ့ဌာနဆိုင်ရာအသီးသီးကိုလည်းကျေးဇူးတင်ကြောင်းလဲပြည်သူ့ရှိဆောင်ပါတီကသတင်းထုတ်ပြန်ပါရစေ။အခုလိုကယ်ယောဂါကာလာမှမဲပေးခဲ့ကြတဲ့ပြည်သူတွေကိုလည်းကျေးဇူးတင်ပြီးအနိုင်ရကိုယ်စားလှယ်တွေနဲ့ပါတီတွေကိုလည်းဂုဏ်ယူဝမ်းမြောက်တယ်လို့ပြည်သူ့ပါတီကလည်းသတင်းထုတ်ပြန်ထားပါရရှင်။ RS အဘွားများပြည်တော်စု UAE နိုင်ငံဟာမြန်မာနိုင်ငံ နိုင်ငံတကာတန်တမန်ဆက်ဆံရေးထူထောင်မှုဆိုင်ရာသဘောတူညီချက်ကိုလက်မှတ်ရေးထိုးလိုက်ပြီဖြစ်တယ်လို့ UAE နိုင်ငံဂျာိုင်းနဲ့အပီပီဆိုင်ရာပူးပေါင်းဆောင်ရွက်ရေးဌာနကတင်ပြထုတ်ပြန်လိုက်ပါတယ်။သဘောတူလက်မှတ်ရေးထိုးမှုမှာတော့နယူးယောက်မြို့ UAE ဘက်ကကုလသမဂ္ဂအမြဲတမ်းကိုယ်စားလှယ်လန်နာဇာကီ၊နျူစီဘက်နဲ့မြန်မာနိုင်ငံဘက်ကကုလသမဂ္ဂဆိုင်ရာအမြဲတမ်းကိုယ်စားလှယ်တပ်အမတ်ကြီးဦးကျော်မိုးထွန်းတို့ကလက်မှတ်ရေးထိုးခဲ့ကြတာပါ။ ဒီသဘောတူညီမှုအရနိုင်ငံရေးစီးပွားရေးလူမှုရေးပူးပေါင်းဆောင်ရွက်မှုနဲ့အပြန်အလှန်နားလည်မှုချစ်ကြည်ရင်းနှီးမှုတွေခိုင်မြဲလာစေဖို့နဲ့နိုင်ငံပုံအကျိုးစီးပွားတိုးတက်မှုတွေရရှိလာစေဖို့ဆောင်ရွက်သွားကြမှာလည်းဖြစ်ပါရစေ။ ပြည်အောင်စုကြခံတဲ့ဖွံ့ဖြိုးရေးပါတီကနေနှွန်မာလ9ရက်နေ့ရက်စွဲနဲ့မြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲရဲ့မဲဆင်းရေးပုံစံ16ကိုလက်မှတ်ရေးထိုးခြင်းမပြုဘဲကံကွက်တောင်းဆိုရန်ကိစ္စဆိုပြီးအထွေထွေအတွင်းရွေးမှုကောစားဌာနချုပ်မှလက်မှတ်ထိုးထားတဲ့စာရွက်ဆိုရှယ်မီဒီယာမှာပြန့်နှံ့နေတာနဲ့ပတ်သက်လို့ဒီညွန်ချတဲ့ဟာယုံကြုတ်ကတရားဝင်ညွန်ကြားထားတာဖြစ်တယ်လို့ပါတီရဲ့ပြောရေးဆိုခွင့်ရှိသူဒေါရမင်းမြင့်စွေကအတိအပြည့်ပြောဆိုလိုက်ပါတယ် ၂၀၁၀ပြည့်နှစ်နိုမာဘာလ၈ရက်နေ့ကပြည်လို့ပြီးစီးခဲ့တဲ့အထွေထွေရွေးကောက်ပွဲမှာမဲမတမာမှုတွေရှိနေတဲ့အတွက်ထွက်ပေါ်နေတဲ့မဲရလတ်တွေကိုလက်ခံဖို့ခိုင်းရတယ်လို့ဆိုပါရယ်။ဒီဖြစ်စဉ်ကိုပြည်တော်စုရွေးကောက်ပွဲကော်မရှင်အနေနဲ့ပြန်လဲစီစစ်ပြီးပွင့်လင်းမြင်သာအောင်ဆောင်ရွက်ပေးမှသာလက်ခံနိုင်မယ်လို့လည်းတုံ့ပြန်ပါရယ်။မဲမတမာမှုတွေနဲ့ပတ်သက်လို့ရရှိလာတဲ့အချက်လက်တွေပေါ်မူတည်ပြီးဥပဒေလုံထုံးလုံနည်းနဲ့အညီရွေးကောက်ပွဲကော်မရှင်အဆင့်ဆင့်ကိုတင်ပြသွားမှာဖြစ်တယ်လို့ဒေါ်ရမဲမြင့်စွေကပြောကြားပါရရှင်။